မိကုမေရှာခွင့်ပြုတော်မူပါဗျာ Facebook Live မှာမိကုဖြစ်ပါရဲ့ဗျာအရှင်ဗျာတပည့်တော်တို့ပတ်ဝန်းကျင်တွင်သံဃာအင်္ဂါရဲ့နှင့်မညီသောရဟန်းများကိုအများအပြားတွေ့ဖို့ပါရဲ့ဗျာထို့အခါမှာတပည့်တော်တို့မှများစွာစိတ်ပြည့်မိပါရဲ့ဗျာတခါတလေမှာစိတ်မဖြစ်စီနှုတ်မဖြစ်စီဒီလိုရဟန်းတွေကြောင့်ငါတို့သာသနာကိုသူများတွေအထင်သေးကြတာဒီလိုရဟန်းတွေသာမရှိရင်ကောင်းမယ်လို့ပြောမိတွေးမိတာမျိုးတွေရှိပါတယ်ဖေ။ဒီလိုတွေးမိပြောမိတာမျိုးဟာအပြစ်ဖြစ်ပါသလားဖေ။ဖြေကြားပေးတော်မူပါဖေလို့မိမြန်ထားပါတယ်ဖေ။ကျွန်တော်အပြစ်ဖြစ်တယ်မဖြစ်ဘူးဆိုတာကတော့အကုသိုလ်စိတ်ကိုပြောတာလေ။လောဘစိတ်ဒေါသစိတ်နော်။အိတ်တာမစ္စရိယဒီသဘောတရားတွေကိုအပြစ်လို့ပြောကြတာလေ။အဲ့တော့ခုနကဟိုဗုဒ္ဓရဲ့ဝိနည်းတော်နဲ့မညီတဲ့ပုဂ္ဂိုလ်တွေကိုမြင်ရတွေ့ရတဲ့အခါမှာကို့မှာပေါ့နော်မြတ်စွာဘုရားရှင်ရဲ့သာသနာတော်ကိုတန်ဆင်းစေလိုတဲ့စိတ်ជីညိုနည်းနည်းပြန်ပွားစေခြင်းတဲ့စိတ်ပေါ့နော်အဲ့လိုမျိုးအရင်ခံတယ်ဆိုရင်ဒါကုသိုလ်ပေါ့တသက်ဟိုပုဂ္ဂိုလ်ရဲ့မကျင်နှံ့မှုနဲ့အမြင်ကပ်နေတာမျိုးဆိုရင်ဒါအကုသိုလ်လို့ပဲပြောရမှာပေါ့နော်အဲ့တော့ကိုယ့်စိတ်ကိုပဲကိုပြန်ဆက်ရမှာပေါ့နော်ကို့မှာဒေါသဖြစ်မှုမဖြစ်မှုပေါ့နော်ဒေါသဖြစ်နေရင်တော့ဒါအကုသိုလ်ပဲလေတော်တာဖြစ်တော့အကုသိုလ်ပဲဦးဇင်းတို့ရဟန်းတော်တွေမှာဝိနည်းတစ်ခုရှိတယ်လေတီလာပြတ်နေတဲ့ဖုံးကြီးပေါ့နော်တကယ်ဒုတ်တီလာပဲတိတယ်ဒီဖုံးကြီးဟာပါရာဇိကကြာနေတယ်ဆိုတာတိတယ်ပါရာဇိကကြာနေတဲ့ဖုံးကြီးကိုတိတယ်သူ့ကိုဒေါသစိတ်နဲ့ဆဲလို့တဲ့စိတ်နဲ့ရဟန်းတစ်ပါးကအဲ့ပါရာဇိကကြာတဲ့ရဟန်းကိုဆဲမယ်ဒုတ်တီလာကြီးဘာညာပေါ့နော်ဆဲမယ်ဆိုရင်အာဘတ်တန်တယ်သူကပါရာဇိကကြာနေတာနော်ပါရာဇိကကြာနေတဲ့ပုဂ္ဂိုလ်ကိုဆဲလို့တဲ့စိတ်နဲ့ပြောရင်လည်းသူကအဘတ်တန်တယ်နော်ဆိုတာမြတ်စွာဘုရားဒါကခုပပဟောပကပုဂ္ဂိုလ်ကတိလရှိရှင်မရှိရှင်ကတက္ကဏဆဲတာအကုသိုလ်ပဲလေဆဲတာအကုသိုလ်ပဲငါကောင်းတဲ့စိတ်နဲ့ဆဲပါလေလို့ဆိုတာရှိမှမရှိဘူးဆဲတယ်ဆိုကြတဲ့ကောဒါအကုသိုလ်ပဲလေအဲ့ဒါကြောင့်မြတ်စွာဘုရားကဒါအကောတာဒိဗ္ဗာယိနဆိုတာနော်ဆဲလို့တဲ့သဘောနဲ့ပြောရင်ဒါကရဟန်းတော်တွေမှာအဘက်တဲ့နဲ့အဘက်တဲ့နဲ့ဒါတိလရှိတဲ့ပုဂ္ဂိုလ်မဟုတ်သေးဘူးနော်ဟိုအပြစ်ကြီးမကြီးဆိုတာကတော့ဒါကိုဆဲတဲ့ပုဂ္ဂိုလ်ရဲ့ဂုံကြဲနဲ့ဆိုင်တာပေါ့ကိုပြောလိုက်တဲ့ပုဂ္ဂိုလ်ကသီလသမားကြီးပညာကြီးမားတဲ့ပုဂ္ဂိုလ်ဆိုရင်တော့ကိုအကုသိုလ်ပဲကြီးသွားတာပေါ့ကိုပြောလိုက်တဲ့ပုဂ္ဂိုလ်ကဒေါသဖြစ်လိုက်တဲ့ပုဂ္ဂိုလ်ကသီလသမားကြီးပညာမရှိဘူးဆိုရင်တော့အပြစ်သေးတာပေါ့လေဒါကွာတာပေါ့ဆိုတာကတော့တိရိစ္ဆာန်တစ်ကောင်ပေါ်မှာဒေါသဖြစ်နေတာဒါဒေါသပဲလေဟုတ်လားလူသားချင်းချင်းပေါ်မှာပဲဟိုဒေါသဖြစ်နေဒေါသပဲဆိုတာကတော့ဟိုသီလပြတ်နေတဲ့ပုဂ္ဂိုလ်တွေကိုမြင်ရတဲ့အခါမှာကိုယ်စိတ်ထဲမှာဒေါသမဖြစ်စေချင်ပါဘူးနော်ဘောဒါမဖြစ်စေခြင်းပဲနဲ့သာသနာပြုပြင်ရေးကိုပဲနှလုံးသွင်းတင်တယ်နော်သာသနာပြုပြင်ရေးကိုပဲနှလုံးသွင်းတယ်ပုဂ္ဂိုလ်ရေးအမြင်မကြည့်မှုတွေဖြစ်တင်မှုပေါ့နော်သာသနာတန်ရှင်းအောင်ငါတို့ဘာလို့နိုင်မလဲဆိုတာပဲစဉ်းစားနော်သာသနာတန်ရှင်းအောင်ငါတို့ဘာလို့မလဲပေါ့တချို့တရားကြီးတွေလာမေးတယ်ရှင်မယားအဲ့လိုမျိုးတွေ့ရင်ဘယ်လိုလုပ်တင်တယ်လဲမေးကြတာပေါ့ဘယ်လိုလုပ်တင်တယ်လဲဆိုတော့စိတ်ထဲမှာတော့ဘောဒါတော့မဖြစ်စေနဲ့ဒေါသဖြစ်ရင်ကိုချုံးတယ်ပေါ့နော်ကိုချုံးတယ်ဒေါသဖြစ်နေဘာလို့နိုင်တယ်လဲဆိုတော့ဒီလိုလောက်ရက်တွေဒီရက်ွက်ထဲမှာဒီရွာထဲမှာဖြစ်နေတယ်ဆိုရင်တက်ဆိုင်ရာမြို့နယ်တန်ခါနာယကဆရာတော်တွေရှိတာပဲလေအဲတော့လိမ့်စာအတိအကျတန်ခါနာယကခေါင်းစဉ်လိမ့်စာမှုပြီးတော့ဒီလိုရက်ွက်ထဲမှာဒီလိုဥပမာအရက်တောက်တဲ့ဖုံးကြီးတွေရှိတယ်ဆိုရင်တိတိကျကျပေါ့နော်ဘဲချောင်းတိုက်ကဘဲဦးစင်းတွေပေါ့နော်အရက်တောက်တာတွေတွေ့ရမြင်ရပါတယ်ဆိုတဲ့အကြောင်းကိုတိုင်တန်းလို့ရတယ်အတက်ဆိုင်ရာတန်ခါနာယကဆရာတော်ကြီးတွေကတော့ခေါ်ယူပြီးတော့တတိပေးဆုံးမတာတွေလုပ်မှာပေါ့နော်ဒါတန်ခါတော်တွေလုပ်နိုင်တဲ့အပိုင်းလေလူတွေဘက်ကလုပ်နိုင်တဲ့ဘက်ကတိုင်ကြားစာပို့တဲ့ကိစ္စပဲနော်တိုင်ကြားစာပို့လို့ရတယ်အဲတော့တဆိုင်ရမျိုးနဲ့တန်ခါနိုင်ကဆယ်လိုရီစီကိုတိုင်ချစာပို့အဲ့ဒါဆိုရင်ဒါကိုတနည်းတနည်းဖက်ကနေပြီးတော့သာသနာပြုတာပေါ့နော်အလကားလေသာသနာပြုတာအဲ့တော့အလကားနေဆဲနေမယ်ဆိုရင်ကိုယ်မှာအကုသိုလ်ဖြစ်တယ်စိတ်ထဲမှာဒေါသဖြစ်ရင်အကုသိုလ်ဖြစ်တယ်အဲ့ကြောင့်ဟိုမိခုံးကိုပြန်ကောက်ရမယ်ဆိုလို့ချင်းတိလပြတ်တဲ့ပုံကိုယ်တွေတွေ့တဲ့အခါမှာဒေါသစိတ်မဖြစ်ပါစေနဲ့လို့နော်ဒေါသစိတ်မဖြစ်ပါစေနဲ့အဲ့တော့ကိုယ်သာသနာတော့အားမလို့အားမရဖြစ်တာတော့ရှိမယ်ပေါ့နော်ဒါတော့ဒေါသတော့မဟုတ်ဘူးပေါ့သာသနာကိုတန်ရှင်းစေခြင်းနဲ့စင်ကြယ်စေခြင်းနဲ့နော်အဲ့လိုမျိုးဖြစ်စေခြင်းကတော့ဒါအကုသိုလ်စိတ်ပါပဲနော်ဟုတ်ရှင်ဖျားမေကုန်းမေလျှောက်ခွင့်ပြုပါဗျာတန်ခါဖြစ်စီကိုယဟန်တပါးပါးကဖြစ်စီအောင်ဆုံးရှုံးအောင်လုပ်မိရင်ဗန္တာစာပြန်ပေးရတယ်လို့ဖတ်ပူပါရယ်ဗျာအမတ်မထင်ယဟန်တပါးပါးကတန်ခါဖြစ်စီဖြစ်တဲ့ကြွေပကံစတဲ့ဖြစ်စီတစ်ခုခုကိုလွတ်ကြလို့ဖြစ်ဖြစ်ဆုံးရှုံးပျက်စီးစေခဲ့ရင်ဗန္တာစာပြန်ပေးရမှာပါလားဗျာဗန္တာစာပြန်ပေးဖို့ကလည်းယဟန်မှာအကယ်၍ပတ်စံလည်းမရှိကပိယလည်းမရှိပြန်စာပေးဖို့အဆက်တည်းလဲလဲဖို့အပူသင်္ကန်းစတာမရှိရင်ဘလို့လုပ်ရပါမလဲဖျားဖြေချပေးတော်မူပါရှင်ဖျားအဲတန်ခိကပစ္စည်းတွေကိုတုံးတဲ့အခါမှာ၃စွန်းနည်း2မျိုးရှိတယ်တစ်ခုကတော့တန်ခိကပရိဘောဂလို့ခေါ်တယ်တန်ခိကပစ္စည်းကိုသူကပုဂ္ဂလိကအနေနဲ့တုံးတာမဟုတ်ဘူးတန်ခါအတွက်ပဲရိုးရိုးလေးလေးစားစားနဲ့တုံးနေတာ
သုံးနေနဲ့မတော်တဆနော်ပျက်စီးသွားတယ်ဆိုလို့ရှိရင်ဘဏ္ဍာစာပြန်ပေးစရာမလိုဘူးတန်ကိကအနေနဲ့ပဲနော်ဟိုတန်ကိကအနေနဲ့ပဲကွာသုံးနေတယ်ယူသေးသုံးနေရချားတဲ့ကမတော်တဆလေးဖြစ်ပြီးတော့ပျက်စီးကျိုးပက်ကွဲအပ်ကုန်လို့ရှိရင်ဘဏ္ဍာစာပေးစရာမလိုဘူးပုဂ္ဂလိကအနေနဲ့သုံးတယ်တန်ကိကပစ္စည်းကိုတန်ကိကပကံတွေကိုကိုကကိုပိုင်အနေနဲ့ယူသုံးနေတယ်တန်ကိကခုံတွေတန်ကိကကဒင်းတွေကိုကိုပိုင်အနေနဲ့ကိုကျောင်းဆောင်မှာယူသုံးနေတယ်အဲ့တော့ကိုယ်ပိုင်အနေနဲ့ယူသုံးလို့ပြည့်စည်သွားရင်တော့ဘန္နတာပြန်ပေးရမယ်အဲ့တော့သူ့ဘလိုအနေနဲ့သုံးနေတာလဲပေါ့နော်တန်ကိကအနေနဲ့ပဲတန်ဃာအတွက်ကိုသုံးနေတာလားကိုပုဂ္ဂလိကအနေနဲ့သုံးနေတာလားပေါ်မှာမူတည်ပါတယ်အဲ့တော့ပုဂ္ဂလိကအနေနဲ့သုံးရင်ဘန္နစာပေးရမယ်တန်ကိကအနေနဲ့သုံးရင်ဘန္နစာပေးစရာမလိုဘူးနော်အဲ့တော့ဘန္နစာပေးမယ်ဆိုလို့ရှိရင်သူ့မူရင်းအတိုင်းပြန်ပေးနိုင်လဲပေးမပေးနိုင်ရင်သူနဲ့တန်ဖိုးညီများတဲ့ပစ္စည်းတစ်ခုပေါ့ဆိုတော့ရဟန်းတော်တွေမှာဝိထုငွေမရှိဘူးဆိုရင်သင်္ကန်းတွေပဲရှိတာပေါ့နော်အဲ့တော့ကိုရလာတဲ့သင်္ကန်းလေးကိုဒီလိုပဲဘန္နာစားပြန်ထည့်ရတာပေါ့ဥစဉ်လို့ဆိုလဲကျောင်းမှာတခါတလေကိုကဟိုကျောင်းမှာခေါင်းဆောင်ပေါ့နော်လူကြီးလှုပ်တယ်တခါတလေမှဟိုဘယ်လိုနိုင်ငံကပစ္စည်းတွေကိုအလွဲသုံးစားမြန်ငါစီမံမိမလားဆိုတဲ့စိတ်မျိုးတွေလည်းပြစ်ထားတာပေါ့နော်ဖြစ်တတ်တယ်လေတခါတလေကြတော့အများနဲ့စီမံခန့်ခွဲရတဲ့အခါမှာအဲ့လိုဆိုရင်ကိုတန်တရားတွေရှိတဲ့အတွက်ကြောင့်ကိုပုဂ္ဂလိကသင်္ကန်းတွေပါရလာခဲ့ရင်ဘန္နာတိုက်ဒီစတူမှာတွားပြီးတော့ဒါဘန္နာစားပါဖရားဆိုတော့ကိုကလည်းဘန္နာစားပြန်ထည့်ရတယ်။ဘာလို့သင်ငန်းရရင်ကိုမဝက်ဘူး။ဘန္နာစားပေးရတော့ဥစဉ်လည်းပေးရတာပဲ။ငါကျောင်းနိုင်ဆရာတော့လုံးလုံးမရဘူးနော်။ငါကျောင်းနိုင်ဆရာပဲကျောင်းနိုင်ဆရာတော့ပဲငါဒီကျောင်းနိုင်မှာအကြီးဆုံးပဲဆိုပြီးတော့တန်ကိကပစ္စည်းတွေကိုအလွယ်သုံးသားလုပ်ခွင့်မရှိဘူး။ဥစဉ်တော့တန်ငါကိုပန်ချတင်တာပန်ချရရတယ်ပေါ့နော်။တချို့ကိစ္စတွေဆိုရင်တန်ငါကိုပန်ချပေးရတယ်။တန်ငါတော့ဆရာခွင့်မရှိရယူရတယ်။အဲတန်ငါတော့ဒီမသိပဲနဲ့ကိုကကိုတောင်းလိုက်တဲ့ကိစ္စရှိတယ်ဆိုဘန္နာစားပြန်ထည့်ရမယ်ပဓာမျိုးတွေရှိပါတယ်။တခါတလေဥစဉ်တော့ကျောင်းနိုင်မှာဟိုတန်ကိကဘန္နာတိုက်မှာဟိုတခါတည်းမှလေလူထားတဲ့တပိတ်တွေရှိတယ်သင်ငန်းတွေရှိတယ်တရင်နယ်တွေရက်တောင်တွေရှိတယ်အဲ့တော့တချို့တချို့အပြင်ကျောင်းတိုက်ကဦးစင်းတွေကိုရင်တွေကလိုချင်တော့အလားလူခံတာရှိတယ်ဓာတ်ရိုက်လားလူခံတယ်တချို့ကလည်းဖုံးဆက်ပြီးအလူခံတယ်စတိတပိတ်လေးလူပေးပါဖရာတချို့သင်ငန်းလေးဒုက္ခသင်ငန်းလေးလူပေးပါဖရာတရင်နယ်လူပေးပါအလူခံတယ်ကိုတန်ကရှင်းဆိုတာလည်းလူချင်တာပေါ့နော်အဲ့တော့ဦးစင်းကိုပိုင်မရှိဘူးတချို့တင်တာဦးစင်းကျောင်းနယ်ကျတော့ကိုပိုင်ရှိမယ်ထင်ကြတယ်ကိုပိုင်မရှိဘူးဦးစင်းကရသမျှအားလုံးကိုတန်ကိကပဲလှူလိုက်တာပါကိုယ်စင်ကိုပုဂ္ဂလိကပဲလူလူတိုင်းကပဲလူလူအကုန်လုံးကြောင်းနိုင်မှာအများတန်ကသုံးဖို့တော့ပဲပေးလိုက်တာလေကိုပိုင်မှာမှမရှိဘူးကိုပိုင်မရှိတော့သူတို့ကအဲ့လိုလာလူခံနေဆိုလို့ရှိရင်ဦးစင်တော့ဦးစင်မှာကိုပိုင်လူခွင့်မရှိဘူးငါကြောင်းနိုင်ဆယ်တော့ပဲဆိုပြီးလူလို့မရအောင်တန်ကကိုပန်ချရတယ်ဦးစင်ကနော်ဟိုဘယ်မျိုးနယ်ကဘယ်ဆရာတော်ဘယ်ဦးစင်ကနေဟိုသတိတပိတ်တလုံးအလူခံပါတယ်အဲ့တော့တန်ကတော်များကသဘောတူညီပါကဟိုစိတ်စိတ်နေတော့မူကြပါဖရားဆိုပြီးတော့သုံးချိန်သုံးခါပန်ချရတယ်အဲ့မသဘောမတူတဲ့တဘာဘာပေါ်လာရင်ပြောခွင့်ရှိပါတယ်။ဟာသဘောမတူပါဘူးဆိုပြီးတော့သူကန့်ကွက်လို့ရတယ်။အေးသုံးချိန်သုံးခါပြောလို့တန်ကတော့တဘာမှမကန့်ကွက်ဘူးငြိမ့်နေတယ်ဆိုရင်ဒါသဘောတူတယ်။အဲ့ဆိုရင်တော့လှူပေးလို့ရပြီ။အေးအဲ့လိုမျိုးလှော်ရတာတန်ကပစ္စည်းတွေရလေ။ဆိုတော့တန်ကပစ္စည်းနဲ့ပတ်သက်ပြီးတော့တော်တော်တတိထားရတယ်။ဆိုတော့ခုနဗန္နာစားကိစ္စပါ။ဆိုတော့ဗန္နာစားကဟိုဝိထုငွေမရှိတဲ့အခါကျတော့ကိုယ်မှာရှိတဲ့တပိတ်သင်ငယ်ချက်တောင်တွေကိုဗန္နာစားထည့်ပေးလို့ရပါတယ်။တန်ဖိုးတော့ညီဖို့လိုတာပေါ့နော်။တန်ဖိုးညီဖို့လိုတယ်။အဲ့ဒါအဲ့တော့ဘန္နာစားကမူရင်းပစ္စည်းအတိုင်းပြပါဘောနော်အဲ့တော့ဟိုဒီလူဟိုတိရိစ္ဆာန်နေနဲ့လူနဲ့ကြတော့အတူတူနေကြတာကိုဒါအရောမြင်တယ်ဟိုနှက်ပြည်ကြတော့ကိုယ်နေရာမဟုတ်ဘူးကိုယ်နေရာမဟုတ်တော့သူတို့ဘယ်လိုခြေစလဲဆိုတာကိုလို့ပြောရမယ်မှန်းကြည့်လို့တော့ရတာပေါ့လေမိမိတို့မှဆိုရင်ဒီမှာဒါ24နာရီအနေနဲ့လဲပတ်တယ်လို့ဆိုသူတို့မှဆိုရင်ဒါလဲပတ်မှာပေါ့နော်အကြာကြီးပေါ့နော်ဒီတရက်တရက်ဟာသူတို့မှဒီလူနဲ့ဆိုလို့ချင်းအကြာကြီးနေနေရတယ်ဆိုတော့သဘောကိုမှန်းကြည့်လို့ရတာပေါ့နော်အဲ့လိုမျိုးပေါ့ဟိုကိုအခုလက်ရှိပြစ်စုံပံဘဝမှာကိုတရက်တော့ကိုဘယ်လိုဖြတ်သန်းနေတယ်လဲဒီပေါ်မှာပဲဟိုမှာလည်းအဲ့လိုမျိုးရှိမှာပဲလေအဲ့တော့ဟိုနေ့တွေရက်တွေကတူမမတူတာနေ့ရက်တွေမတူတဲ့ခါကျတော့ကိုကလူပြည်ကနေသူတို့ရဲ့လက်ပြည်ကိုမှန်းကြည့်လို့ပဲရမှာပေါ့ဒီတိုင်းကတော့ထင်သာမြင်သာအောင်ပြောပြတော့ခက်တော့ခက်သားပဲเนาะဟုတ်